Hello မင်္ဂလာပါကျွန်တော်ဒီနေ့ပစ္စည်းတစ်ခု delivery ရထားတယ်အဲ့တော့ဒီပစ္စည်းထဲမှာပါပါတယ်ဆိုတာကိုဖွင့်ကြည့်လိုက်ကြရအောင်ကျွန်တော်တို့ပထမဆုံးဘူးကိုအရင်ဖောက်မယ်2020 iPad Pro version တွေကို23 March 2020မှာစာရွက် iPad Official Store တွေမှာစတင်ဝယ်ယူရရှိနိုင်ပြီဖြစ်ပါတယ်2020 iPad Pro version ကို Screen Display 17 လက်မနဲ့12.9 လက်မဆိုပြီးတော့နှမျိုးထုတ်လုပ်ထားပါတယ် Space Gray ဒါမှမဟုတ် Silver Color ရွေးချယ်လို့ရပြီး Internet Storage အနေနဲ့ကတော့ 128GB 256GB 512GB နဲ့ 1TB ဆိုပြီးတော့ Internet Memory Size 4မျိုးရှိပြီးတော့မိမိနဲ့တင်တော်မဲ့ site အရွယ်အစားကိုရွေးချယ်ဝယ်ယူရရှိနိုင်ပါတယ်။တာမန်အသုံးပြုသူများအတွက် Wi-Fi version နဲ့ SIM card ထည့်အသုံးပြုလိုသူများအတွက် Cellular version ဆိုပြီးတော့လည်းနှစ်မျိုးရှိပါသေးတယ်။အခု unboxing ပြုလုပ်တော့မဲ့ iPad Pro ဆိုလို့ရှိရင် Screen Display Size 12.9 လက်မရှိပြီး Internet Display 256GB Silver Color Wi-Fi version တို့ပဲဖြစ်ပါတယ်။ပထမဦးဆုံး plastic အရင်ခွာမယ် plastic ကတော့ဒီမှာပြထားပါတယ်ဒီဥစ္စာကိုအရင်ဖွင့်ပြီး plastic အရင်ခွာမယ်ပြီးတော့ဘူးကိုဖွင့်မယ်ပထမဦးဆုံး iPad ကိုရင်ထုတ်ပြီးတော့အထဲမှာပါတယ်ဆိုတော့ကြည့်ကြရအောင်box ထဲမှာ user manual ပါတယ် sticker ပါတယ်ဒါပဲအတွင်းကျိုးတွေက3pin plug နဲ့ USB Type C to Type C cable ပါတယ်ဒီဗီဒီယိုဆိုလို့ရှိရင်တာမန် unboxing ဗီဒီယိုပဲဖြစ်ပြီးတော့နောက်ဗီဒီယိုတွေမှာဒီ iPad နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပုံမှန်ဖြည့်ဆုံးစွာဖော်ပြသွားမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်